ပြည်အောင်စုကောင်းကျိုးဆောင်ပါတီ UBB အရေးကြီးတာလူငယ်တွေပဲဖြစ်ဖြစ်လူကြီးတွေပဲဖြစ်ဖြစ်အောင်မြင်စင်ပြဖို့ဆိုရင်လိုအပ်ချက်တစ်ခုကတော့စီကံရှိဖို့ပါ။အဲဒုတိယချက်ကတော့မိမိတို့ရတဲ့အချိန်ပေါ့။ရတဲ့အချိန်မှာမိမိတို့အချိန်ကိုစနစ်ကျခွဲဝေအသုံးပြုဖို့လိုပါတယ်။အဲတတိယချက်ကတော့အဲဒီလိုလှုပ်တယ်လှုပ်တဲ့အခါမှာမိမိလှုပ်ရတဲ့အလုပ်ကြိုးစားပန်းစားအလုံးလုံးနေဘူးလို့ပါတယ်အဲ့နောက်စတုတ္ထအချက်နေတယ်ကတော့ဒီနေ့နိပညာတွေရတိုးတက်လာတယ်ဒါမှမဟုတ်တို့လူသားတွေအနေနဲ့တိုးတက်လာတဲ့ခင်မီလာတဲ့ဒီနိပညာတွေကိုသူ့နေရာနဲ့သူစင်တကြအသုံးပြုနိုင်တယ်ဆိုလို့ရှိရင်တော့အဲ့ဒီလူသားဟာအောင်မြင်မယ်အဆင်ပြေမှာဖြစ်ပါတယ်အဲ့ဒါကတော့ကိုယ်နာလူရဲ့အောင်မြင်အဆင်ပြည့်အတွက်အဓိကထားပြောဆိုရင်းဖြစ်ပါတယ်အဲ့ဒီနေတွေလူတွေကငွေကိုမက်တယ်ရာဟုထန္ဒရာကိုမက်တယ်အဲ့တော့ငွေဟာလူလောကအတွက်အတိုင်းတာတစ်ခုထိလိုအပ်တာအမှန်ပဲဒါပေမဲ့အရာရာကိုအငွေနဲ့ဖန်တီးလို့မရဘူးဒီတိုင်းမဲ့ကောအခွင့်အာဏာရာဟုအထူးသဖြင့်ဒီနေ့ဆွေးနွေးကြတာအခွင့်အာဏာပေါ့အခွင့်အာဏာကိုအင်အားသုံးပြီးတော့ရောက်လို့မရနိုင်ဘူးအဲ့လို့ဆိုရင်အင်အားသုံးပြီးရောက်လို့ရတယ်လဲရှိတယ်လို့နော်ပြောလို့ရနိုင်တာပေါ့ဒါပေမဲ့ကြားကြမခံပါဘူးအာဏာယူထားတဲ့လူအာဏာသိမ်းထားတဲ့လူကလည်းအမဲလိုစိတ်ပူပန်ကြောက်ကြနေရတဲ့သဘောရှိတယ်။အဲ့ဒီမဲ့ငွေကြေးပစ္စည်းကိုမမောလို့ဒီငွေကြေးကိုကမတရားနေတဲ့ရဟုသုံးဆွဲတယ်ဆိုလို့ရှိရင်အမြဲတမ်းအဲသူစီမှာအဲဒုက္ခအမဲရောက်နေတဲ့သဘောရှိပါတယ်။အဲ့ဒီမဲ့ငွေကြေးကိုအသုံးပြုပြီးတော့အခွင့်အာဏာကိုရောက်မယ်လို့ထင်လို့ရှိရင်လည်းမဖြစ်နိုင်ပါဘူး။အဖြစ်နိုင်လဲခဏပဲဖြစ်ပါဒါမှမဟုတ်ဒီနေ့လိုမြန်မာနိုင်ငံလိုအနေထားမှာရှိတဲ့လူငယ်တွေကလူရွယ်တွေကသတိပြုဆင်ခြင်ရမယ့်ကိစ္စတော့မိမိအာဏာရဖို့နိုင်ငံအာဏာပဲဖြစ်အခြားအာဏာပဲဖြစ်နော်အုပ်ချုပ်ရေးအာဏာဖြစ်ရဖို့ဆိုလို့ရှိရင်တော့ခုနကအင်အားကိုအသုံးပြုခြင်းငွေကြေးကိုအသုံးပြုခြင်းကမဖြစ်နိုင်ဘူးဖြင့်လဲခဏပဲအဲ့လိုခဏအချိန်မှာအင်တမ်းမှစိတ်ညစ်စရာစိတ်ဆင်းရဲစရာတွေရှိတဲ့အတွက်ဘာပဲလုပ်လို့လုပ်လို့တဲ့အခါမှာစီကံနဲ့ဥရိနဲ့အညီမိမိတို့လိုချင်တဲ့ဟာကိုရဟုပါလို့ပဲမိမိရဲ့ဘဝအတွေ့အကြုံကဒါပဲဖြစ်ကြချင်ပါလား